မင်္ဂလာပါကျွန်တော်ဗီဒီယိုနဲ့ကြိုဆိုပါရစေကျွန်တော်ခုဒီဗီဒီယိုမှာစီးပွားရေးလုပ်ငန်းသုံး English စကားလုံးတွေကိုညှပ်ပြီးဖြစ်ပါတယ်ကျွန်တော်တို့စီးပွားရေးလောကမှာအထက်လူကြီးနဲ့စကားပြောတာပဲဖြစ်ဖြစ်ကိုယ့်ရဲ့လုပ်ငန်းပါတနာနဲ့စကားပြောတာပဲဖြစ်ဖြစ်အင်္ဂလိပ်လိုပြောတဲ့အခါမှာစီးပွားရေးလုပ်ငန်းသုံး business English vocabulary ကိုသိမိထားရင်ကျွန်တော်တို့ဆက်သွယ်မှုလွယ်မှားတာဖြစ်ပြီးတော့ဆွန့်ရှုံးမှုတွေများနိုင်ပါတယ်ပြီးတော့စီးပွားရေးကိစ္စနဲ့ပတ်သက်တဲ့သတင်းစာတွေ channel တွေဖတ်တဲ့အခါပြီးတော့စီးပွားရေးကိစ္စနဲ့ပတ်သက်တဲ့ပညာတွေကိုအင်္ဂလိပ်လိုလေ့လာတဲ့အခါမှာလည်းစီးပွားရေးလုပ်ငန်းသုံးအင်္ဂလိပ်စကားလုံးတွေမသိရင်အခက်အခဲတွေအများကြီးဖြစ်နေပါတယ်။အဲဒါကြောင့်မလို့ကျွန်တော်ခုဒီဗီဒီယိုမှာစီးပွားရေးလုပ်ငန်းသုံး English vocabulary 5 မျိုးကိုကျွန်တော်မျှပြဖြစ်ပါတယ်။ So, are you ready? Let's go. နံပါတ်1စကားလုံးက profit ဒီဟာဘာတွေပဲလဲဆိုရင်ဒါစီးပွားရေးလုပ်ငန်းတစ်ခုခုကနေငွေကြေးအမြတ်ဆွင်းရရှိလာတာကိုခေါ်ပါတယ်။ဒီစလုံးကိုဥပမာစကားမှာဘယ်လိုသုံးမလဲဆိုရင်ကျွန်တော်တို့ကုမ္ပဏီကပစ္စည်းအသစ်တွေမိတ်ဆက်ခြင်းအပြင်ကျွန်တော်တို့ကုမ္ပဏီရဲ့အမြတ်ဆွင်းတွေကိုတိုးပွားစေလို့ပြောချင်ရင်ဘယ်လိုပြောလဲဆိုရင် by introducing new products our company increases profits by introducing new products our company increases profits ပစ္စည်းအသစ်တွေမိတ်ဆက်ခြင်းအပြင်ကျွန်တော်တို့ရဲ့ကုမ္ပဏီအမြတ်ဆွင်းတွေတိုးပွားစေတယ်နောက်ထပ်စကားလုံးတစ်ခုက negotiation ဒီကဘာတဲ့ပဲလဲဆိုရင်ဒီဆွေးနွေးမှုတွေကနေသဘောတူညီချက်ကိုရှာဖွေရလို့ခေါ်ပါတယ်ဒီစလုံးကိုဥပမာစာကြောင်းမှာဘယ်လိုသုံးမလဲဆိုရင်ကျွန်တော်တို့က supplier တွေနဲ့ဆွေးနွေးနေတော့မှရှိပါသေးရဲ့ပြောချင်ဘယ်လိုပြောမလဲဆိုရင် we are currently in negotiations with the suppliers ကျွန်တော်တို့က supplier တွေနဲ့ဆွေးနွေးနေတော့မှရှိပါသေးတယ်နောက်စလုံးတစ်ခုက innovation ဒီစလုံးရဲ့အတိတ်ပဲပါလဲဆိုရင်ပစ္စည်းအသစ်တစ်ခုခုကိုထုတ်လုပ်တာဒါမှမဟုတ်ရင်ဖန်တီးတာကိုခေါ်ပါတယ်ဒီစလုံးကိုဥပမာစာကြောင်းမှာဘယ်လိုသုံးမလဲဆိုရင်ကျွန်တော်ကုမ္ပဏီကတီထွင်ဖန်တီးမှုတွေကိုမြင့်တင်ဖို့ရန်အတွက်သုတေသနနဲ့ဖွံ့ဖြိုးမှုဌာနမှာအများကြီးရင်းနှီးမြှုပ်နှံထားတယ်လို့ပြောချင်ဘယ်လိုပြောမလဲဆိုရင် our company invests heavily in research and development department to foster innovation our company invests heavily in research and development department to foster innovation နောက်တစ်ခုကတော့ market research ဒီရတဲ့ပြပါလဲဆိုရင်ကိုယ့်ရဲ့ customer သတင်းချက်လက်တွေကိုယ်နဲ့ပြိုင်ဘက်တွေရဲ့သတင်းချက်လက်တွေပြီးတော့ဈေးကွက်မှာခေတ်စားနေတဲ့ပစ္စည်းတွေရဲ့သတင်းချက်လက်တွေကိုစုဆောင်းတာကိုခေါ်ပါတယ်ဒီစလုံးကိုကျွန်တော်ဥပမာစာကြောင်းမှာဘယ်လိုသုံးမလဲဆိုရင်ထုတ်ကုန်တွေကိုမထုတ်လုပ်ခင်မှာ customer ရဲ့လိုအပ်ချက်ကိုသိဖို့ရန်အတွက်ဈေးကွက်သုတေသနလုပ်ခဲ့တယ်လို့ပြောချင်ဘယ်လိုပြောလဲဆိုရင်Before launching the new products, we conducted market research to identify customer needs. Before launching new product, we conducted market research to identify customer needs. ထုတ်ကုန်တွေကိုမထုတ်လုပ်ခင်မှာ customer ရဲ့လိုအပ်ချက်ကိုသိဖို့ရအတွက်ဈေးကွက်သုတေသနလုပ်ခဲ့တယ်။နောက်တစ်ခုက target orient ဒီကဘာတဲ့ပဲလဲဆိုရင်ပစ္စည်းဒါမှမဟုတ်ရင်ဝန်ဆောင်မှုတစ်ခုခုပြုလုပ်ဖို့ရန်အတွက်ရည်ညွှန်းထားတဲ့တိကျလူဝစုကိုခေါ်ပါတယ်ဒီစလုံးကိုဥပမာစာကြောင်းမှာဘယ်လိုသုံးမလဲဆိုရင်ကျွန်တော်တို့ရဲ့ marketing campaign ကလူငယ် professional တွေကိုဆွဲဆောင်ဖို့ရန်အတွက်အဓိကပြစ်မှတ်အနေနဲ့ရည်ရွယ်တယ်လို့ပြောချင်ရင်ဘယ်လိုပြောလဲဆိုရင် our marketing campaign is designed to appeal to the target audience of young professionals our marketing campaign is designed to appeal to the target audience of young professionalကျွန်တော်တို့ရဲ့ marketing campaign ကလူငယ် professional တွေကိုဆွဲဆောင်ဖို့ရအတွက်ရည်ရွယ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ခုဒီဘက်မှာမျှဝေပေးခြင်းနဲ့စီးပွားရေးလုပ်ငန်းသုံးအင်္ဂလိပ်စကားလုံးတွေကတော့ဒါတော့ပါပဲဒီစကားလုံးတွေကိုမိတ်ဆွေတို့စီးပွားရေးကိစ္စစကားပြောတဲ့အခါမှာအသုံးချခြင်းအပြင်မိတ်ဆွေတို့အတွက်အကျိုးအများကြီးရှိမယ်လို့မျှော်လင့်ပါတယ်ပြီးတော့သူများတွေကဒီစကားလုံးတွေသုံးပြောတဲ့အခါမှာလည်းမိတ်ဆွေကလွယ်လွယ်ကူကူနားလည်နိုင်မယ်လို့မျှော်လင့်ပါတယ်အဲ့ဒါကြောင့်မလို့မိတ်ဆွေတို့စီးပွားရေးကိစ္စစကားပြောတဲ့အခါမှာအင်္ဂလိပ်လိုပြောတဲ့အခါမှာဒီစကားလုံးတွေကိုသုံးပြီးတော့ပြောလို့ရပါတယ်เนาะကျွန်တော်ကခုလိုမျိုးစီးပွားရေးလုပ်ငန်းသုံးအင်္ဂလိပ်စကားလုံးတွေကိုစတိုက်မျှပေးနေဖြစ်လို့မို့ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို like တွေ follow တွေ subscribe တွေမလုပ်ရသေးရင်လုပ်ထောက်လို့ရပါတယ်ဒီဗီဒီယိုကိုကြည့်နေတဲ့ဆိုရင်အောက်က comment မှာ like လုပ်ခဲ့ပါဒီလိုဗီဒီယိုမျိုးတွေကိုဆက်ပြီးမျှဝေပေးနေဆိုရင်အောက်က comment မှာ yes လုပ်ခဲ့ပါ so see you in the next video